္ဃမတန်ဃမယာရုဆိုတာမရှိဘူးနော်အဆင့်တန်းဆိုတာမရှိဘူးတစိမ့်တီဂုံတူးတွေဒါတန်ဃနဲ့လုံးဝမအဆက်တဲ့ကိစ္စအဲ့တော့တန်ဃရဲ့ထုံးစံအရမထေကြီးတွေကမထေငယ်ကိုဆုံးမတဲ့အတိုင်းအကြီးဆုံးထေကြီးပုဂ္ဂိုလ်ကငါရှင်တို့တဲ့ငါတို့အခုမှဝါဆိုစရာကြောင်းလဲမပူရတော့ဆုံးကုန်းဝေယဝဆလည်းမပူရတော့သင်္ကန်းလည်းမပူရတော့အဲ့တော့ဆွမ်းသင်္ကန်းကြောင်းစေပစ္စည်းလေးပါပြည့်စုံနေပြီတို့ဘာလို့ဟုတ်ပဲလို့လဲသာဓုဗျာဘာလို့ဟုတ်ပဲလို့လဲအေးငါတို့မှာငရဲတကားကြီးပွင့်နေတယ်ဘာတကားဟုတ်တယ်ဗျနော်လူတွေနဲ့ယဟန်နေဆိုရင်ငရဲရောက်ဖို့ဘသူကပုံမြန်တယ်လေဟာဟုတ်တယ် yes ဟုတ်တယ်ဗျဟုတ်တယ်ခမရတို့ကခမရတို့လှုပ်စားခမရတို့စားတာကြိုက်တယ်လို့စားကျွန်းပြန်စားစားကင်မီကောက်ထောင်စားစားပြဿနာမရှိကျုပ်တို့ကခမရတို့တတွေးကဲ့သို့စွန့်လူလိုက်တဲ့ဆွန်းကိုစားအဲ့ဒီဆွန်းတာဝန်မကြည်ရင်ဘယ်လိုအစားမတော်လဲတဲ့အိုးအဝတ်မတော်ရင်ကောသင်္ကန်းခမည်းတော်စွန့်လူလိုက်မှဝှက်ရတာကိုယ့်အကူချုပ်ပြီးကိုယ့်အကူဝယ်ပြီးဝှက်လို့ရတယ်မျိုးမဟုတ်ဘူးနော်ဒီသင်္ကန်းပေါ်မှာတာဝေါ်မကြည်ရင်လဲနေနေတဲ့ကျောင်းပေါ်မှာတာဝေါ်မကြည်ရင်လဲတောက်နေတဲ့ဆေးပေါ်မှာတာဝေါ်မကြည်ရင်လဲကိုယ်ပိုင်ဘာမှမရှိဘူးခမည်းတော်စွန့်လူလိုက်တဲ့ပေါ်မှာနေရတာရှင်းလားအဲ့တော့ဒေအိုးရောက်ဖို့ဘသူကမြန်လုံးအေးအေးအေးပြောကြပြောကြငရဲတကားကြီးပွင့်နေတယ်တဲ့တရားပွဲလုပ်တာတောင်မှအသင်းရံဘုံငွေတရားလေးလာဟောပေးပါဗျာတဲ့မဟောဘူးမင်းအသင်းကဒေအိုးနတ်ထွက်နေတယ်ရှင်းသလားဘောက်ဆိုဓမ္မသူပူဇာအလွဲသုံးစားလုပ်ပြီးတော့အလွဲသုံးစားလုပ်နေကြတဲ့အသင်းတွေအများကြီးရှိတယ်မြန်မာနိုင်ငံအပါဝင်ပေါ့အထူးသဖြင့်မြန်မာနိုင်ငံမှာအခုပိုဆိုးလာတာအဲ့ဒါပဲဓမ္မအလွဲသုံးစားလုပ်မှုတွေပိုများလာရှင်းမလားအဲ့ဒါကုသိုလ်ထက်ဘာဖြစ်မလဲအေးအဲ့တော့မှတ်ထားအခုဒီမှာကုသိုလ်တရားကြောင့်အေးမြနေတာတတရားတစ်ခွက်ဒီလောက်တောင်ရှိတာတွေးကြသေးတာပေါ့ဆိုအမြန်ပြေးပြီးခတ်လိုက်ပါနောက်ကမနေတော့ဘူးဥတ္တရာရဲ့အတိုင်းအဝိုင်းအပေါင်းအသင်းမိတ်ဆွေကုသိုလ်ဖြူပက်တွေကဟမ်သူယုံမှငါတို့ရဲ့အရှင်သခင်ငါတို့ရဲ့ဥဆောင်လမ်းညွန်ကုသိုလ်ပြုပဲ့ဖြစ်တဲ့ငါတို့သခင်မကိုလာရောက်ဖြတ်စည်းနေတဲ့ဟေးဆိုဝိုင်းဖန်ချုပ်တူထောင်းပေါ်လေဟုတ်ပါလားဟိဝိုင်းသမကြပြီဒီတော့ဥတ္တရာကထထားတယ်ဟဲဟဲမလောက်ကြနဲ့မလောက်ကြနဲ့အဲ့ဒါငါရဲ့ဘာလဲကျေးဇူးရှင်မလောက်ကြနဲ့တားတယ်မရတော့ဘူးဟိုကဒေါသဖြစ်နေကြပြီဥတ္တရာမှာဒေါသမရှိဘူးဒီတော့သီရိမာကိုထူထောင်းတာကိုတားလို့မရတော့သူကိုယ်တိုင်သီရိမာအပေါ်မှာမှောက်ချလိုက်ပြီးတော့အလုံးတော်ကြဆိုတော့သူတို့သခင်မကအပေါ်ကနေအုပ်ထားတော့ထူလို့ထောင်းလို့မရတော့အဲ့တော့မှသူကိုယ်တိုင်ဖိဖိမမထူထူပြီးတော့ခွန့်လွတ်ပါတဲ့ငါတပည့်တွေလုတာခွန့်လွတ်ပါအလုံးဒါငါကျေးဇူးရှင်ပါ तू တောင်းပန်တောင်းပန်ပြီးတော့ကြာကြာနာနာသီရိမာကိုရည်နှွေးနဲ့ရည်ချိုးပေးတယ်ဖြစ်လာတဲ့ဒဏ်ရာတွေကိုအကျဉ်းတရားချက်ထားတဲ့စီဖြစ်တခါတည်းနှိမ့်နယ်ပြီးတော့ဒဏ်ရာပြောက်အောင်သူကိုယ်တိုင်ကုပေးတယ်ဟုတ်တယ်လားအဲ့တော့သူပြုစုနေတာကိုခံရင်ခုနကဒေါသဖြစ်နေတဲ့သီရိမာတစ်ပြေးပြေးနဲ့မေတ္တာဓာတ်တွေကူးဆက်ပြီးအေးလာဩငါတလောက်ရန်လုံနေတာတောင်သူတွေ့ဘူးတဲ့မိမသေးတဲ့မှာဒါမျိုးပါသလားရှင်းတယ်နော်အဲ့တော့အခုသူယောက်ျားကိုလည်းဟိုမှာပြုစုနေတာဆိုတော့တကယ်တော့ဒီမျိုးသမီးနေနဲ့မနာလိုခြင်းမနာလိုရင်ဥတ္တရာကမနာလိုရမှာ